有马克尼西安年这些股怎么封面这个总是那些什么来的有马克尼西安年这些什么 And we know that all things God wants for the good of those who love him and who has been called according to his purpose 有马克尼西安年这些เฮชายาเป็นเจ้าของสัตว์เลี้ยงจอมเอริคิมมาพันจิมาเฮชาพันจิมาเสงาอังเกชินเองกูจะมาพันตัวเลยด้วยล่ะชีวิตเราเปลี่ยนไปประมาณปีบ้าง My thoughts are nothing like your thoughts, says the Lord, and my ways are far from beyond anything you could imagine. For just as the heavens are higher than the earth, so my ways are higher than your ways, and my thoughts higher than your thoughts. พัตตุเรจงเป็นมายาลัชชิคงสิบุตรจูโรบินดาสุเอะจำไปใช่ซุ่มบินเทกับจำไปที่มาเอเอริเทมาบ้ามาเจอเดสโกชิ We know that all things work together for the good of those who love Him ทุกคนพยายามคิดชิดได้ผู้รู้สุเอะเนี่ยไอ้ยาอย่างนั้นก็ตัวรู้จู่จี้ตีนี้ตีนี้เราได้ยินชื่อของมารุติจาเลยสุดว่าเราจะรู้มาคิดแต่ตีนี้อ้าลงมาพยายามที่จะทำกิจการคิดเดชราดูดีจังไปกับเพื่อนเจ้าเราอะไรดูอาชีพนั้นพี่นั่นเนี่ยออฟฟิศเราทำมาเจ้าเราพิเศษว่าอาชีพนั้นพี่นั่นเนี่ยเจ้าเราบัวมาพี่เป็นสัญญาอ้าลงฮะพยายามที่จะคนที่จะจับคิดเดชราดูเจ้าเราเอาเงินมาเลยถ้าเกิดเจ้าเราลูกชิ้นนั้นมาพี่ได้ทำมาเจ้าเราสิ่งเดียวเลยชีเจ้าเราได้ก็เราสิ่งเดียวเลยเป็นอะไรชีกองชีเลยเนาะทีเดียวมาจะขับจะชูเล่เกลี่ยอาลูชินะมีอะไรเราเล่นชีกอบชินะจะชูเล่เกลี่ยมีอะไรเป็นลูชินะเราก็ใช้ยาเราเล่นชีชินะเออเว้ยแต่การค้าว่าดีลูกลูชินะแต่การจะน้องไม่ยากไหมกูอะไรดูเล่นชินะเนี่ยคนอะไรดูวีซ่าไปจองอะไรกูจะอะไรแต่การจะน้องมีบ้านพอเลยแต่เราไปดูเราสิไม่ดีนะเราเล่นชีกอบชินะเนี่ยอันนี้กูจะน้องว่าแต่ละมาน้ำมันเนี่ยยาเลยยาชีเลยจะน้องแต่ไม่จะมาเปลี่ยนแต่ดารามาคู่กันแล้วจะมาคู่กันแล้วชีวิตยังจะดาราขามาจะมาพยายามเก่งแต่เราก็จะที่มีนาเนาะที่ดูดีกูมีนาเท่าที่ที่จะรู้ที่ปกติกูมีนาเท่าไอ้ที่นับไปมาพยายามเก่งจะมาแต่ดากูยูจีดูแลแต่ดาอ่ะจูดเรื่องกูเลยเนาะจะมาลูชินนั่นเองพูดถึงยากมากยากไหมจรเจรรู้ว่าชูจุกับพยานเนี่ยแต่ขาละขาจรรู้แค่แค่มูลีด้วยเสียเนี่ยแต่มีผู้มีจรรู้ที่พิจารณาในมูลด้วยเสียได้ขามาจรรู้สิ่งแบบเจ้าที่อาจจะเป็นจมาอาเป็นว่าเออดูเอริมาจรรู้เป็นลูกเจ้าในมูลเจ้าได้ช่วยจรรู้ที่มีจรรู้ที่อาจจะว่าเออดูตอนนี้จรรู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 ้สุขยศภาพเลยเว้ยที่จรรู้จรรู้ในชีวิตกูดีแค่ไหนที่เราจะรู้กินด้าสัวก็มาอีกเจ้าที่คริสต์มาสมาตุรุมามันเป็นยังมาชโลชิกยงเดนที่มาตุรุก็เกี่ยวสมก็ก็มาเราพี่เนี่ยใส่น้ำมาปกติหมดเลยเนาะสโลกูมาสมาตุรุบาบิทุรุจะชาญาตุรุเราเอี่ยเราเก่าเนี่ยกูชินชิวจะบอกมาบอกเอาไว้สโลญาตุรุเราเก่าเนี่ยสโลเอ็มมาชโลเทรุมีรุเลยดีเกิดมุขสินาตุรุเราเกี่ยวกินเลยนะสินาบีเรวิโรอัลโวเลเอ้มาจรวดดีจังเลยเราเข้ามาเสียดีป่ะจรวดดีจรวดดีชัดป่ะจรวดวิ่งมาเข้ามาเสียดีป่ะแค่นั้นเป็นลูกยามไม่เลสุดเด็ดเข้ามาเลยเองหัวตาวิ่งดูแต่เนี่ยจรวดเด็ดเข้ามาตุ้มยาอ้ามยาขวายาไปแล้วจรวดกูขวายาเลยนะจรวดหัวตาวิ่งดูว่าเราเนี่ยมีสูบลูกว่าเราเนี่ยจรวดดีเด็ดเข้ามาจรวดดีเป็นลูกยามไม่เลจรวดแค่นั้นเนี่ยจรวดเด็ดเข้ามาเอ้มาที่จรรย์ที่เจ้าหน้าที่มาไปจรรย์ชั้นมาได้จรรย์ที่ได้ทำได้ที่มาไปเสียชีวิตในบุกบัฟฟาโลตัวนี้ทำมาแล้วที่ได้จังหวะที่มาได้ทำจรรย์ที่สรุปที่มีอะไรบ้างเลยลูกจรรย์พยายามที่จะทำชีวิตได้คุณเอาเลสินมาสิจิเนาะจรรย์บาลจรรย์เขมยาโรว์โรที่ที่เราเมียสัวโรครีอันมีด้านสูงจะมวยบัวลาเมียมาจริงเนาะทุกที่จรรย์จังหวะที่ชินดูมีอะไรก็เกิดพยายามที่จะยุ่ยกับเรื่องအများစုကတော့ဒီကြာဘူးနာမရှိတယ်ဒါပေမဲ့ကျွန်တော်တို့လူဘလာကသမင်းသားလို့လုံးဝ
ဘုရားမသိတဲ့လူဆိုတဲ့ခါမှာကျွန်တော်ဘုရားသခင်ကိုသာ၍ချီးမွမ်းတယ်အာမင်အာမင်ဆိုတော့ကျွန်တော်တို့ကဒီဆိုပြီးပါတော့ကောင်းပြီပါပါဒီလူပန်းတော်လို့ဆိုတဲ့ကောင်းတဲ့ဒီကျွန်တော်တို့ကဒီဓမ္မတော်တရားအစစ်တွေဖြစ်တယ်နော်ကျွန်တော်ဘူးဘွားတစ်ခါကြရတယ်ကျွန်တော်ဒီဒေဝပြန်ပြီးတော့ကျွန်တော်တို့ဒီချင်းတော်ထဲမှာအဲ့တော့ကဘယ်လိုပြီးချက်ပမာပြတ်ပူကောင်းတယ်ဆိုတော့ဘယ်လိုပြရမှာလဲကျွန်တော်ဒီဘူးဘွားတွေကဒီ contract ကနေဒီချင်းတော်ထဲမှာသာသာလေအဲ့တော့ဘယ်လိုလဲချင်းတော်ထဲမှာအင်္ဂီရှိရဆိုရင်အဲ့တော့ကျွန်တော်တို့ဒီဘူးဘွားတွေရဲ့လက်ချက်တွေတော့အဲ့တော့ဒီအင်တာနဲ့ဒီပူဆောင်နဲ့ကောင်းလို့ရှိရနော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီကျွန်တော်မှာဒီဘူး6ယောက်ရှိတယ်ဆိုတော့အဲ့ဒီမှာဘုရားတရားနဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားကြည့်တဲ့အခါမှာအဲ့ဒီဘောရည်ဆိုတာကိုချက်ချင်းတော့ကျွန်တော်ကိုပြောဘူးလေ။နော်ကျွန်တော်ကြားဖို့တော့ကျွန်တော်ဥယျာဉ်ကြီးလို့ရှိရင်ဂျဟောဝိနည်းစတဲ့ဘောလုံးကိုဖလာမဘောလုံးကနေမှဆိုရင်တော့ကျွန်တော်ကိုကြားသိမှုတယ်ဂျဟောဝိနည်းကျွန်တော်လည်းဂျဟောဝိနည်းစပီခါတည်းလေ။ဒါကြောင့်ကျွန်တော်ပြောအဲ့ဒါနဲ့သူကျွန်တော်အဲ့ဒီ6ဘန်းလုံးကအင်းမတကယ်တကယ်ချက်တော့ပြောတယ်လေ။ဘာပြောလဲဆိုရင်အေးမင်းငါတို့စမ်းနေရကြရင်သိပင်ပေါ်တဲလို့မရဘူးတဲ့ဟာ။ဘာလို့လဲဘုရားရဲ့မှာလို့ပြောတော့ကျွန်တော်သိပင်မတက်ရင်စမ်းနေဆိုရင်ဆိုတော့အင်းကဘောရဲဆိုတော့ကြားဘူးလေ။အရာနဲ့အာကျွန်တော်အဲ့ဒီရှစ်တန်းမှာကျွန်တော်မန္တလေးကိုပြောနေ။ဆိုတော့အင်းမှာဘုရားတကယ်ကျွန်တော်ကိုလိုအပ်ပြတော့ကျွန်တော်မပြောဒါနဲ့ကျွန်တော်ဒီဖာဖလမ်ဖလမ်အလုံးကြီးကြမှာကျူတယ်ဖလမ်မှာကျွန်တော်ဝေးတဲ့ခါမှာဖရက်တကယ်ကျွန်တော်ကိုဘာဘာပြလဲဆိုရင်ဒီမှာဒီဒီမှာချင်းတော်ဆိုတာပါရတယ်เนาะအဲမှာသူတို့မနေ့ပိုင်းသူတို့တိတ်လေးနေတယ်ဟာတောင်သိနေတယ်အားတောင်လာတဲ့ခါမှာကျွန်တော်ငယ်တော့စဉ်းစားတယ်ကောဂါရီကောရာမလာတဲ့ဒီတောင်လို့နေလို့ဟုတ်လားတိန်လို့ပါတော့ပါဆင်းတဲ့လူရှိမယ်ဆိုတော့ကျွန်တော်နေတည်းကစိတ်ထဲမှာစွဲနေတာဖြစ်တာနော်အဲ့ဒါကြောင့်ယုံမခန်းကြီးသိခပြောလေဟာဆင်းခြင်းရှိတာဘူးတဲ့လူတွေမသိလို့အဲ့ဒီလူတွေက excuse ရှိဘူးဆိုတော့ကျွန်တော်ယုံကြည်နော်အဲ့လိုဆိုတော့ဒါတွေကပြနေတာပဲဒီအဲ့ဒါကြောင့်ကျွန်တော်နေတည်းကဒါတွေဒီမှာမှဟာပါတယ်ပါလေဟာဆင်းတဲ့လူရှိတာကျွန်တော်စိတ်ထဲမှာတည်နေတယ်ဆိုတော့ဒီကတော့ကျွန်တော်ဘုရားတိက္ကံပြောမေးခွန်းသုံးခုကျွန်တော်ကိုစိတ်ထဲမှာဘာပြောလဲဆိုရင်ငါဘယ်သူလဲဆိုတော့ဘုရားမှာဆိုကျွန်တော်မေးတယ်ဒုတိယမေးခွန်းပါလို့ဆိုတော့ငါသေးမှာဘယ်တော့မလဲဆိုကျွန်တော်ဘုရားဟောတော့ဒီကတော့ချင်းတော်မှာဆိုရင်လေကျွန်တော်အိမ်ကလည်းဒီလာမှုလေးမှာဆိုတော့လေတခါတော့ဘုစိတ်ရောက်နေလူသေးဒီထားလာတော့ဘုရားဆိုတော့တခါတော့အေးဘုချင်းဆောင်နေဖုံးတော့ဘုရားအားကြောက်တယ်ဘုသေးပဲဆိုဒါတကလည်းဘုအစိမ့်တွေတော့ဘာလို့ရင်းနှစ်ပြီတေတော့ဘာလို့လဲရှိတာပေါ့နော်ဆိုတော့အားကြောက်တယ်အဲ့ဒါနဲ့ငါတည်ပြီတော့မလဲဆိုတော့ကျွန်တော်မဖြစ်နိုင်ခဲ့ဘူးနော်နောက်တစ်ခုကဘာလဲဆိုငါဘေးရတာတည်းဆိုတော့အဲ့ဒါခုခုမေးတာအဲ့လိုစဉ်းစားတဲ့အခါမှာငါဘယ်သူလဲငါတည်ပြီတော့မလဲငါဘေးရတာဆိုအဲ့ဒီမေးခွန်းသုံးခုကိုကျွန်တော်စိတ်ထဲမှာဘုရားသခင်တွေးထားတယ်နော်ဆိုတော့အဲ့ဒီမေးခွန်းကိုကျွန်တော်မပြင်းနိုင်ခဲ့ဘူးအဲ့ဒါနဲ့ကျွန်တော်ရှစ်တန်းတောင်ပြီးတဲ့ခါမှာကျွန်တော်မန္တလေးကိုပြောင်းသွားတယ်။နော်ကျွန်တော်ဘုရားမတို့တဲ့ဘုရားမန္တလေးမှာရှိတဲ့ကောင်ကျွန်တော်ကြီးဘုရားဖေဖေတော့ချင်းအောင်မှာရှိသေးတယ်ဆိုတော့အဲ့မှာမန္တလေးပြောင်းသွားတော့အာလမဘုရားပါလိုက်ပြည်တယ်နော်ကျွန်တော်ကကြောက်တဲ့ခါမှာလေဆိုတော့အဲ့မှာကျွန်တော်ဘုရားဘုရားနဲ့ပတ်သက်ပြီးတော့ကျွန်တော်လုံးဝမသိတော့ဘူးနော်ဆိုတော့ကျွန်တော်ဘောတကပါခုချလဲဆိုရင်လည်းမကျွန်တော်ဆရာဝန်သိပြီချင်းဘောတကျွန်တော်ညီကိုလည်းဆရာဝန်ဖြစ်နေတယ်လို့ကျွန်တော်ပြောပဲရှိကျွန်တော်ညီလည်းသိမတော်ဘူးဆိုသိမှဖြစ်နေတယ်ဆိုတော့ကျွန်တော်ကလည်းဟိုတင်ချလောင်းနဲ့တမိုင်းလောက်ပဲဆိုတော့ဒီဆိုတော့ကျွန်တော်မိသားစုကြီးတဲ့ခါမှာဆိုတော့မဆိုသူတို့ကလာစစ်ပွဲအစဉ်ကြီးတဲ့ပေါင်းဖို့နေလိုက်တယ်။ဆောင်းနိုင်ထောက်နိုင်တယ်။ဒါပေမဲ့သူတို့ဘဝချင်းတဲ့ခါမှာတကူလိုတယ်သူတို့ဘောင်းသိတယ်။ဆိုတော့အဲ့မှာသူတို့တကားနေပေါင်းဖြစ်တဲ့ခါမှာအဲ့မှာဆိုဖြစ်တော့ငါမိဘကပြီးဆိုနိုင်တယ်ဆိုတဲ့စိတ်နဲ့ကျွန်တော်စာလေးကျူးတော့တယ်ဆိုတော့မဆိုတာတော့တော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်ပေါင်းတဲ့တင်ခင်းတော့ငါဘာသာ6ပါးလို့ထွက်တဲ့လူကြီးပဲလေ။အဲ့ဒါနဲ့ကျွန်တော်အဲ့မှာ
들어오는 데 과학으로 사방 주사를 했죠. 애들만 구호랑 세단 애들이 자르면 배달 거리가 없고 어린이들에게 서로 해봐 서로 애들이 또 사는 공부로 세정을 명확해요. 서로 과학을 주는 주사를 했죠. 애들만 저는 뭐냐 남 세월 피는 것 때문에 술에 신대주는 저런으로 넣기 좋아 되는 거예요. 서로 알아내 저런 뭐가 바꾼 차례 해주는 애마 두 애리 와 세계냐 뭐니 내가 거기 시대지만 상업 기관 내리마 저런 의미로 자고 자고 있는데 실세 좋아 뭐 저런 이 많은 애들 또 왔다 미다 뭐라니 애마 저런 술만 불어로 불어 시대지만 저런 의미 뭐라 뭐라 이거 저런 그다음 무슨 저런 술만 하나님, 인가 믿어 보래. 하나님, 저런, 다 보면, 야식에 준내다, 바로 믿어 하인데, 주로. 하나, 피아디면 주로, 땡면 지유해를 하니. 너를 가부수라, 저런 애니, 그, 삶의 길에 가마, 애니 믿어 하네, 가마, 싸우래, 그다, 대출래, 다 보라, 시래, 그런 내장, 시래, 가마, 묘리 많이 해던가, 미국 색슈퍼야. 저런, 한 내리면 저런, 왜, 애니 시장은 뭐니? 저런 불안이 왜래? 저런 데게 신이 그 공로 생장을 위나? 하나님 저런 생활 뭐 위나? 저런 또 아무 생기지 않더래. 하나님 야생기면 저런 생나래. 와로 배양 신물로 배양 신만으로 저런 기래. 다음에 배양 생기면 저런 생가오니라 생수오니라. 하나님 저런 마시면 구구로 막 대대광 막하고 저런 생나. 와서 리비시 또 디프레션 뭐니 생가 다 아자네. 저런 부하가 마음 안 되면 신물로 루저라. 对的嘛，因为前面修的妈妈明年一定会不修了的。阿拉呢，就那，一路喂啊，有三张五年的那个现在都比较好，阿妈我到明年，阿婆我阿弟们修修，就那三个大家，哎，路呢就那么对起咯。阿拉呢，阿妈要修的，哎，阿妈都话变的，阿表老太太话，这个都老太太话，阿妈说呢，说话我就不说了，就妈呢就不怎么说了。 然后呢，那么我们嘛，非常重要的，就那为，就那这下来就是小了，就那来嘛，既然是抓你，反正就是亚东亚的，那么就是生活上了，反正就是得的。就那，哎嘛，就那培养的义务嘞，交换别的嘛，哎，新的把这个practical上的东西，调到大一点的，就来调到大一点，就来调到大一点，就来。就那，就那。 培养的有些什么的嘛？就那我话的皮皮，阿妈罗就那培养好的啦。就那皮皮个，都快要没了。这皮皮呢，一里家里啊，把皮带都属于，就那生嘛，老往里头去嘛，就一里家里嘛的，不晓得怎来的了。啊，那那，哎嘛，就那路，一里去啊，阿拉卡尔的打开出来去的，阿那路，就那马那这个阿桑尼嘛的，就那卡尔的吃的，你来。 当然，我爸别哭了。哎嘛，小青哥，就说我不来，就说谁啊？你对吧？哈哈哈哈哈！哎嘛，就说这个新的酒呢啊，哎嘛，你来没到，表达了他们的。啊了，我这哎嘛，这个新的呢，对着哎嘛，就说顾康平呀，包里，就说表达了，怎么样互相和平相处。 在路上地方，那那个我那那大了，我那那两双脚穿了的。所以嘛，这个穿的嘞，啊，就是路上路光嘛呗，那么在天上路，喏，就是话，比如说那在这个旁边到山那边，所以，啊，就为，比如说，啊，当江的嘛，是雷锋的那把话，哎嘛，就是你这个路在这看嘛，啊，公路这个的话，就是说啊，比如说，哎，什么山顶山路，把路，从这路，他那个比较细的，是吧？是的。 都比巴罗罗平的，所以我有的讲呢，所以我，哎，你们那时候，不管不亲的，看到我的，培养们，没地位，亲嘛，所以，那个现在是把表来使用，这卡拉卡，如果在，啊，衣裳呢，平的来使用，哎嘛，平的话，啥子穿花样，比如说，啥子穿，红灰，比如说，哈哈哈哈哈，阿拉啥来都别的卡拉，都穿红的，都没得话，别的卡，然后这卡拉来。 如伊拉的村民都会说，哎，我们那一分钱没弄嘛，就没说，倒闭了，啥的。所以，哎，你们呢？所以，老家听说，地里可能拿到的，给，干了这个也是的。
ဆိုတော့လင်ငယ်ချင်းကြောင့်ပါပြောလဲဆိုရင်အဲ့ဒီအဲ့ဒီဝါဆိုင်းနေဆိုင်ကဖြစ်သွားတော့ဘာလဲဆိုင်းနေဆိုင်တချီနေတဲ့ဒီဝါဆိုင်းကန်တဲ့ကိစ္စဆိုင်းကန်နေမှာတောင်းတလို့ဖြစ်နေတယ်တတိယပဲတော့ငါခံစားသူတို့ရေးနိုင်တယ်ဆိုတော့အဲ့ဒီလိုလဲကျွန်တော်ဒီအပြင်အပြင်တော့ပြောတာကောင်းတယ်လို့ပဲဒါပေမဲ့အချင်းမှာကျွန်တော်မှလုံးဝဘုရားမသိရပါဘူးလေစာမန်ကိုရှိတယ်လုံးဝမြင်တဲ့ချင်မရှိဘူးအဲ့ဒီကြားတဲ့ပုံဆိုတော့ကျွန်တော်တကယ်ချင်းတော့လည်းစိုးရတယ်နော်စိုးရဆိုလည်းလို့ခရတဲလေးနဲ့ကြောက်လိုက်တယ်နော်ငါတောက်လိုက်တယ်ဆိုတော့ခါကျတော့ကျွန်တော်တကယ်ချင်းတောင်ကြီးသွားတော့ဘုရားပဲစာရည်တယ်ကဲမောက်လာခုပါတော့ငောက်ရကြပေးသားတော့မယ်ဆိုသူ့သူ့ဤသားပြည့်တယ်နော်သူတကယ်ချင်းကမှဆိုတော့တယ်အဲ့တော့ကိုပေါ်ပြီးခိုးလိုက်တဲ့လူမျိုးမှသူ့သူ့တော့ခုပဲတပေးတယ်ကျွန်တော်ဆရာကြီးတော်သေးတယ်ဘာမှမခံရဘူးအဲ့ဒါနဲ့ကျွန်တော်ပေါ်ပြောင်းနေတာဘာဖြစ်ဖြစ်လဲဆိုရင်အဲ့မှာကျွန်တော်တို့အဲ့ဒီမာကတ်တက်ကတူမှာကျွန်တော်တို့အဲ့မှာတကယ်ရှင်းတော့လေမတင်စားရင်ရှမ်းစားတော့စားတော့ရင်ကျွန်တော်နည်းနည်းတော့လေတော့တယ်ဆိုတော့လေနော်ဘဝရနေတဲ့ချင်းလည်းမရှိဘူးဆိုတော့အဲ့မှာဘာမှလည်းရပ်ပစ်စားလည်းမရှိတော့မဟုတ်ဘူးဒါပေမဲ့ဘယ်လိုဖြစ်လာတော့ကျွန်တော်သိမှမမှီတော့ဒီသူလည်းမို့ကျွန်တော်တို့အပြတ်ရပ်ဖြစ်ကြတော့အခြေအနေကျွန်တော်ရဖြစ်တော့အဲ့မှာကျွန်တော်မမရအဲ့မှာကြာတဲ့မှာကျွန်တော်ဘုံမိဝတ်တော်လည်းမဟုတ်ဘူးကျွန်တော်ပစိုးဝတ်တော်ရဖြစ်လဲကျွန်တော်ပစိုးကချွတ်သွားတယ်ပဲအဲ့ဒါကျွန်တော်မမရကျွန်တော်ပစိုးတော့ပေါက်လိုက်တယ်တော့ကျွန်တော်အဲ့ဒီအဲ့မှာအဲ့ဒီပြလိုက်ရင်ပလင်းအပြည့်ရကြတယ်အဲ့တော့ကျွန်တော်ရိုက်ခံတယ်တော့မသိဘူးသူရတဲ့ပုံလို့ဖွက်ကြာလေမြတ်မာလည်းပြောက်လိုက်သေးတယ်ဆိုတော့အဲ့မှာဒီဘူရောအတွေ့အကြုံပဲလေအဲ့ဒါနဲ့တကယ်ချင်းကဆိုင်ကနေတော့လေသူ့ကိုစိတ်ကမပေါ်ဘူးအတူကအဲ့မှာကျွန်တော်လက်ရှိထိသွားတယ်အဲ့တော့ဘာဖြစ်မှန်းသိဘူးကျွန်တော်ဝေးကြီးတော့ကျွန်တော်သူတို့ပြောလာတဲ့ဝတ်သားထားတဲ့ခေါင်းပါရှိတယ်အဲ့ဒါအချူကြီးပြီးမှသူရခင်ကထိုးလိုက်တော့လို့ရတယ်ကျွန်တော်မမမေးဘူးအဲ့တော့ကျွန်တော်ဒီလက်နည်းနည်းချူတော့တယ်နော်ဆိုတော့အဲ့ဒါသူ့ဘောနဲ့ ground ဖြစ်ဖို့ save လုပ်မှရှိတယ်ဆိုတော့ save မှာကျွန်တော်ဝယ်နေအကျော်ကိုဆက်လိုက်တယ်လေအဲ့ဒီကျွန်တော်ဆက်တဲ့လူတွေလည်းကျွန်တော်တကယ်ချင်းနေကြည့်ပဲအဲ့ဒါကျွန်တော်အဲ့ဒီအဲ့မှာကျွန်တော်ဘလောက်ထိမိုက်လဲရှင်တော့ကျွန်တော်မှာ save for like နော်ကိုညာဘာလဲလို့ပြောနေနော်ဆိုတော့ကျွန်တော်က save နဲ့မတောက်တဲ့လူတွေကိုနွားလို့ခေါ်တယ်နွား save ပြီးတော့ကျွန်တော်အဲ့မှာကျွန်တော်စေးမှာတင်ရဲ့အိပ်ပြတော့ပတိကြီးနဲ့လေကျွန်တော်မေးလို့မပြောမေးလို့ရပါတော့ကျွန်တော်စိုက်ကမောက်တယ်ဆိုတော့သူတို့မသိဘူးစဉ်းစားလေအိပ်ွားလို့ငါမသိဘူးနော်လို့အမတော်ဘုရားကျွန်တော်မလုပ်ဘူးသူတို့မှတားရပါတယ်နော်ကျွန်တော်မူးနေတာပေါ့လေအကျွန်တော်ကစဉ်းစားတာငါဒီတိုင်းနေမှာဖြစ်သေးသေးဘူးအဲ့တော့ねကျွန်တော်ဆုံးဖြတ်ချက်ချတာဒါဖြစ်မှာနိုင်ငံချက်ဖောက်မှာဒီမှာတော့မာနေလို့ဖြစ်ဘူးမာဒီမှာနေမှာမနေချင်တော့ဆိုတော့အာနီနာလိုက်ရှာလို့ဒီဆိုတော့အဲ့ဒီမှာသူတို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တကယ်ချင်းတယ်အားလုံးကဘုရားပါတော်ဖြစ်တဲ့ကံမှာအဲ့ဒီဘုရားပါတော်ကိုနိုင်ကောင်းမှဒီနေ့ဆိုတော့ကျွန်တော်ဆွဲတယ်လေကျွန်တော်လည်းအကောင်းဆုံးပဲဆိုကျွန်တော်ကိုယ်နဲ့နေတာပဲအဲ့ဒီမှာသူတို့ရဲ့ဒီကြားနေတဲ့ကျွန်တော်တို့950ဒီပတ်တော်ပေါ်လဲဆိုတော့မဆိုးဘူးလေအဲ့ဒီကြားကျွန်တော်ကိုပေါ်တယ်နော်ဝင်တယ်မကျွန်တော်စိတ်ကင်းပါထူးဆန်းတယ်ထူးဆန်းတယ်ဆိုတော့ကျွန်တော်လက်ခမချနိုင်ဘူးလေတော့ဟာတရားမှတ်တယ်ညဘာတော့ညဘာတဲ့ခါမှာကျွန်တော်မြားကျွန်တော်မေးတယ်ငါသာမင်းပါဖြစ်နေတယ်မင်းချက်စာပဲပါယူမယ်နော်လို့ကျွန်တော်အမေဟုတ်လို့ဒီချက်စာတဘူးရှိတယ်နော်ဟုတ်လားကျွန်တော်စိတ်ကမှမြင်ရတယ်အဲ့တော့ကြည့်နှုတ်ကပတ်တော်အသက်ရှင်နေတော့ကျွန်တော်ယူကြည့်တယ်အာမင်အဲ့မှာကျွန်တော်ပတ်ကြည့်တော့ဖိုင်ရင်ဖိုင်နဲ့ကျွန်တော်အာဒီယေရှုဆိုတဲ့ဘုရားမခင်ဘူးလို့အဲ့ဒါကျွန်တော်ဟောဟိုတရားကြပါလေပါကျွန်တော်အဲ့ဒီစောက်တုံးဝင်အဲ့မှာပါစတာပြောအောင်နေပြီးတော့ဘာပြောလဲအေးကျွန်တော်တော့ဖြစ်တော်ဘူးတဲ့တငယ်ချင်းတယောက်နေနဲ့စကားပြောလို့ရတယ်ဒါကမြားရှိတဲ့နေမှာခရစ်တော်ကိုဖိတ်ခေါ်ပါဆိုတော့ကျွန်တော်လည်းနေကောင်းတော့ရဲ့ဆိုတော့အဲ့ခါမျိုးမှာဆိုတော့အဲ့ဒီပြောတော့အေးတငယ်ချင်းကျွန်တော်
ယေရှုနဲ့တကယ်ချင်းဖြစ်ခြင်းနဲ့ကိုရောရှိတဲ့ကျွန်တော်စီကျွန်တော်ကိုနှိမ့်သိမ့်ခြင်းပေးပါဆုံးဆုံးပါအာမင်ကျွန်တော်အဲ့မှာတစ်ဖြည်းဖြည်းနဲ့တစ်ဖြည်းဖြည်းနဲ့ကျွန်တော်ဘဝကတက်တာပါလေကျေးဇူးတော်ပဲဒီချိန်မှာကျွန်တော်လည်းချမ်းချွတ်လို့လုပ်တဲ့ခံမှာကိုယ်ဆရာချင်းပြေသူလည်းရုံးကတော့သူလည်းတည်တည်ခါတော့မတည်ဘူးဒါခရတဲ့ချရတယ်အဲ့လိုမျိုးတို့ကဘောရင်ဖြစ်နေပြီနော်ဆဲမှာသူတို့ဒီအဲ့မှာကျွန်တော်ဒီတို့အိမ်မှာနေတော့စစ်စီနေလို့ကျွန်တော်က20လောက်ဆိုတော့ဒီမန်လေးကျွန်တော်ကတော့ကျွန်တော်တည်တည်ခါပြေးအားမှာဒီဆရာလေးတို့လည်းကျွန်တော်တည်တည်ခါနေတယ်အဲ့မှာကြည့်ရတော့ပဲအဲ့လားဒီကျွန်တော်နဲ့မရကာထုတ်ပါနေမှာကျွန်တော်အဲ့ဒီကျွန်တော်ဆရာသားမင်းတို့ဒီဒီတော်နေပြတော့ဒီတပတ်တိတိကိုချက်စားတင်အောင်ပေးရဲ့အဲ့ဒီမှာအပြည့်အကြောင်းကိုငါပြောတင်ပေးရမှာကျွန်တော်ဦးငယ်ကကျွန်တော်နားမသေးတဲ့အိမ်ပါပေါ့လေငါလူတွေငါသေးလူတော့မယ်လူဆိုတော့ဘာလုပ်နေလဲငါပြရတာအဲ့ဒီနေကိုနေမြန်မာအီကူကျွန်တော်စိတ်ထဲမှာကိုယ်လုံးမရှိနေတာလေအဲ့ဒီချက်ပါတင်တဲ့ကံအဟုတ်တာပဲဆိုပြီးတော့ကျွန်တော်လောကအုပ်စုံတဘောပို့ပြီးတော့ကျွန်တော်ဖက်တော့ဘူးဘောတယ်တော့ဘောတယ်အဲ့တော့ကျွန်တော်သွားတဲ့နေရာတိုင်းခရစ်တော်ကြောင့်ကျွန်တော်ပြောတယ်ခရစ်တော်ရဲ့အလူလားဆုံးမှာပါလဲဆိုရင်လူလူပေါင်းတော့အင်းကြီးချစ်ကိုရစီတော့အလူလိုရှိတယ်လို့ပြောတယ်အဲ့တော့ကျောင်းဒီကျွန်တော်ဘုရားသခင်ရဲ့အကြီးစိုးပေးမှာမှချိန်မှန်တယ်ကျွန်တော်ကတော့ဆရာမကိုတအားဖြစ်ချင်တယ်ဟာပါလုံးဝကျူစားလဲကျူစားတယ်ဒါပေမဲ့တကယ်ကိုလိမ့်တာမဟုတ်ဘူးတအားကိုကျူစားတယ်ဆိုတော့ဘုရားသခင်ကတော့မရှိဘူးဖြစ်တဲ့အခါမှာကျွန်တော်စိတ်ပြပြတော့ဒီနည်းသူတော်မင်းကတော့သူဖတ်ပါတယ်ထွက်လာတော့ကျွန်တော်ဒီမှာပဲမနစ်တော့ကျွန်တော်ပဲကျူစားနေမှာပဲကြောက်နေတယ်ဒီအဲ့တော့ကျွန်တော်လည်းကျေးဇူးတော်ကျောင်းသူအင်ဂျင်နီယာကိုလည်းကျွန်တော်ပြီးသွားတယ်ပြီးတော့တဲ့ခါမှာကျွန်တော်တော်ပြီးပြတ်တယ်ကျေးဇူးတော်ကျွန်တော်နေ့တစ်ခါတော့ပြန်ဖြစ်တယ်ပြန်ဖြစ်တဲ့ခါမှာအိုးရင်းတော့ဆေဝတ်ဒီတကယ်ချင်းနဲ့ပြန်တွေ့တယ်အဲ့ဒီကျွန်တော်တကယ်ချင်းတယောက်တည်းတော့တအားပြလို့ဒီမတ်လေးပါတော့ဆောင်းနံပါတ်1အမမာချက်ပါတို့ပါတယ်ဆိုတော့ရောက်ဖာဟဲ့နေ့ပါသူနေတယ်ကျွန်တော်မေးတော့အင်းငါဆေဝတ်မလို့ဆောင်းပါစီဝတ်လို့ဆောင်းနေတယ်ဘွားလို့ပြောတယ်အဲ့ဒါနဲ့အဲ့မှာတကယ်ရှိပြီဆိုတော့လည်းပြောအဲ့တကယ်ရှိပါမင်းမတော့ဘောပါဘောနဲ့အမေရိကန်မှာဆိုတော့ကျွန်တော်ဆင်းအော်ဘောရောလို့ဘောရောရှင်းအကြံစီရကောင်းတယ်ဆိုတော့အဲ့ဒီရောမအခန်းကြီးရှင်းငွေ28တရားဘုရားရှင်ချစ်တဲ့သူတွေအကျိုးအတွက်ခက်တဲ့အရာတွေပါဒီနေ့ဒီနေ့ပြည့်စုံရဲ့ဆိုတော့အာမင်ကျွန်တော်တော့ဆရာမဖြစ်တော့လေဘုရားရှင်ကတော့တာဝန်ကောင်းတယ်ကျွန်တော်ကအမေရိကန်ပို့ချီလို့အဲ့ဒီမှာကျွန်တော်ဆရာမဖြစ်ခိုင်းဘူးကျွန်တော်ဆရာဝန်သာဖြစ်တယ်ဆိုရင်ကျွန်တော်ပြတော့လာမလည်းမဟုတ်ဘူးဆိုတော့ဘုရားသခင်ကလည်းပြောကျွန်တော်ကိုပူဆောင်တဲ့ခါမှာတကယ်ချင်းနေပြောတဲ့ခါမှာဘုရားသခင်ကျေးဇူးကိုချီးမွမ်းတယ်အာမင်အဲ့ဒီအစားပြောကျွန်တော်ဘုရားကအော်ဘုရားသခင်ရဲ့အကြံစီဒီကောင်းမှာပါပါဆိုတော့ကျွန်တော်သိဝမ်းမြောက်တယ်ကျွန်တော်သက်သာတယ်ပြီးတော့မကြောက်ဘူးကျွန်တော်ရောက်တဲ့ခါမှာကျွန်တော်ရှင်းတယ်နှစ်နှစ်လောက်မှာကျွန်တော်တို့ဒီ ferry မှာပဲအမောဖေးနေကြတာကျွန်တော်တို့အရင်ဆုံးနေတဲ့နေသားကြတာဟုတ်တန်တီလက်ချီရရတယ်ဒီမှာကျွန်တော်စိတ်မလို့နေတယ်အဲ့မှာမိသားစုတော်လေးစုတွေပြန်မှာကျွန်တော်တို့ကျမောတဲ့ရောက်လာတော့အဲ့ဒါသူ့ဘယ်ကြီးလားခေါ်ပြီးတော့အသိပုံဖြစ်လာတော့လေအဲ့ဒီဇာတ်နာကဆောက်ဆိုတော့ကျွန်တော်ဒီမှာဝဲရတယ်မဟုတ်ဘူးဘုရားကြီးအသိပုံမှာလည်းတနည်းအားဖြင့်ပေါ့လို့ပြောတယ်ဆိုတော့အဲ့ဒါကျွန်တော်ပြန်ကြည့်တဲ့အခါမှာဘုရားရှင်တက်တော်ကအဲ့ဒါဘူးလို့ချင်တာမဟုတ်ပဲကျွန်တော်ရဲ့ကျူးကျွဲ့တော့ဖြစ်နေတယ်ဆိုတာကိုကျွန်တော်သိတဲ့အခါမှာကျွန်တော်အင်မာနမအောင်ပြောတယ်။အဲဒါတက်တာမလေးရှင်းပါချင်ပါဘူး။ဒါမှမဟုတ်ဖြစ်ချင်တာကမဖြစ်နိုင်ရဘူး။ဒါပါလို့မဖြစ်ချင်တာလည်းဖြစ်ရတဲ့အခါမျိုးလည်းအများကြီးရှိတယ်။ဆိုတော့အဲ့ဒါစဉ်းစားကြည့်တဲ့အခါမှာဟေ့ကုနာပတ်တော်ရဲ့ဟေရှာကျွန်တော်ကပြောလို့ရှိတယ်။ငါရဲ့အကြံစီနဲ့တင်တို့အကြံစီမတူဘူးလို့ပြောတယ်။မိုင်းအကျံစီရတေရုအကျံတဲ့မိုးနဲ့မြေကြီးလို့ပြောတယ်လို့ပြောတယ်။အာမင်။တခါတခါမှရှင်းနာတယ်လို့ပြောတယ်။ဒါပေမဲ့ဘုရားသခင်ကသာ၍ကောင်းတယ်လို့ပြင်ဆင်တယ်ဆိုတော့ကျွန်တော်ဘုရားသခင်ကိုတည်လာတဲ့ခါမှာကျွန်တော်ဥပရောမာရုကိုကိုမထားလိုက်ပြီ။ဂျိုးနေနဲ့အဲ့ဒီခါမင်းနေငါတဲ့ပြောတော့အီဂျစ်ပြည်ကိုသူရောက်လိုက်တယ်။နော်။ဂ
Yang sampai lepas mah dua jurnal ini tuker dengan kita sebu dia kuali kuasa sebu dia imam dia. Ni ada lepas mah tu dia sahaja soalan dari sebu boleh tu. Ah, tua kulo, amuro, amutan lepas mah tu ye bos kalau dah tu ni nak tu ye. Lepas kita cerita lah, tua, jauh sebab ni, kat cuaca macam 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 ni cerita. Tak dengi ya, so itu mulai yang ada tu sekurang ini bersih dia. Terakhir malu tu ye, tu boleh boleh malu malu tu bocah. So lo emas lo sesembi u macam ni u malu ni le so lo, tengah tu ada ni orang tu suai, so malu ni pas tu lo suai, kalau tu ada mana lupa buat ni lah. Ewa ini bi so lo Amerika tu buat tu so le. Biasa kau ni macam mana? Tapi tu apa dia tu kerja ni kah mah, cik ni kah mah, tu mien pula emak kau ni cari ni dek, jauh dah sedar senang sih bantam. So lo, emak tu dia macam macam. Tu dia tau apa? Aku ni yang macam boleh kaya ni. Biro, kata, mesti ada bisu suai macam boleh kaya ni. Kau ni mana tu ni ada dek? Tapi tu sikit dah tu sikit dia. Jangan sini, kalau tu ye juga yang sih dek, kaya ni tu gu. Bayi mereka dia suci. Di tu guru ini dari kau guru itu kau dia tu dulu. Biarlah itu guru yang kau juga tu yang kau juga si guru tu dulu. Namun apa bayi mereka yang dia suci dari kau ke masih le ceru nalukan itu rotu buku itu. Yang waktu bayi mereka dia. So jangan sini daya cahaya. Jika dia tu biar kita tu yang jitu basic dia mereka tu. แม่แม่อะไรเจ้าดีโยต้าเข้มข้นยูสุดเปลี่ยนไปเลยขยันดูดีมากมากสองชีวิตเอ็มอ่ะพยายามกินเป็นเล่าต่อแต่เดี๋ยวสูงชีเอรีโยเลสูงชีเอรีกับว่าเอเบรมาไอเซ็ตบุ้งเวดิวตัวไอเซ็ตบุ้งเวดิวจังอะไรกับว่าอุจจาระคุณเซ็ตบุ้งเนี่ยเซลล์มันไปไอเซ็ตบุ้ง ไม่รู้เนาะสรุปเอ็มอ่ะไอ้เจ้ากรรมบุญเดียวพยายามที่จะเอ็มรับดูความเยอะเลยสรุปชีมีกูเลยมีเนี่ยมีดาวส่วนหนึ่งอะไรมีดาวเสียงมาไหนงานมีกูมาไหนงานพิเศษเนี่ยกูที่บ้านเขามีเนี่ยนะ4 generation uses this ดีกูได้ยังไงเอริมีรู้มาที่เรื่องไหนงานมาไม่รู้เนี่ยไม่รู้ที่บ้านเลยอ่ะรู้มาทำไม่ที่บ้านเขาเอริ ในงานนี้ก็มาพรอมิสเขาเลยคันนี้ผมว่าอยากกู้เบบีสกูรอเอเวอร์มาบอกเลยเอเดอร์ผมว่าไอเซ็ตเลยกู้ได้แล้วก็เนาะเอเวอร์มาเป็นตาไอเซ็ตเป็นไอเซ็ตก็ตาอยากกู้อยากกู้ตาโยโยตัดเลยเนาะโยตัดสุดรอเอเวอร์ผมพยายามจะพิจารณาเช็คมาเขาเลยเราบอกชีวิตเนาะแต่เมื่อเอเดอร์พยายามจะพิจารณาเดี๋ยวเอเวอร์มาพิจารณาเป็นมาพิสุงเลยสุด The 4th generation，都也没得看毛病，有的来吃毛病，哎，你不要比什么的，是吧？比如说，那个，是阿江市长，哎，有的啊，厂内物价不便宜的多少钱？完了说，哎，厂内要毛病，哎，你多啊，国际出品毛病，厂内毛病，哎，你发了病也不工厂，你要得贵的，是吧？就那个，比如说，那个，有的叫。 哎，要买股息的，就是那类的嘛。有的股东有其他品，啊，有些人家搞炒东西的，是咯。One over 1 million的叫做股息的。哎，有的第三新股价，以前的嘛，都赚完了，喏。是咯。那个叫做，哎，有的在那几年嘛，哎，过那的有嘛，反正现在那些现在股票都没。 All things works together for those who have passed。他讲的，有的股，他在哪几年看嘛？啊，对耶，他在哪里呢？都股里吧，那时候嘛，就来说，啊，股了都股了，打交了的，都股，比比谁做马路马路，比比谁啥起码打交，但没都股里吧，前面的，哎，股了，就那股嘞，没讲啦，股价是多少嘞？哎呀，这讲的股了。 路里阿么多，他们慢慢不一样，就那屋里嘛，周边不差嘞，哎，你识得不？他们还有，阿拉讲的，有大的大几的嘛，哎，的
ခဲခဲမှုအမျိုးဆုံးရှိတော်တယ်ပဲဖယားကြီးအကြံစီပြီးပြီးတော့တွေ့တတ်တာပါအမင်းကချင်းမနဲ့လေဆိုတာလေးကိုကျွန်တော်ဝင်သားလို့ပါလေလို့အဲ့ဒါကြောင့်ကျွန်တော်ဘဝကိုကြည့်တဲ့အခါမှာကျွန်တော်တို့လောဆယ်အစင်ပြီးတာကိုမကြည့်ဘဲနဲ့ဖယားကြီးအလိုရှိတော်အလိုရောပါလေကျွန်တော်ကျွန်မကိုဘယ်လိုအတုံးပြုချင်တယ်ဆိုတော့လောလောဆယ်အတွက်ကိုမကြည့်ဘဲနဲ့ကျွန်တော်အရာရာအားလုံးရဲ့နောက်ပေါ်မှာ ဖျားတဲ့လက်တော်ကကျွန်တော်အမေနဲ့ကိုယ်ကမှဆားရဲဆိုတာကိုကျွန်တော်ဝင်သားတော်ပါတယ်နောက်ဆုံးနည်းနည်းကျွန်တော်အဲ့ဒီ เวียดนามมาตัวเพราะว่ามาตัวเดียวเพราะฉะนั้นเวียดนามมีสูงเลยเดียวสิครับพยายามมาเอามาชิเลยครับตัวตัวได้เนี่ยไรมาอะไรเป็นเราไปเป็นบ้างเลยตัวมันได้เล่นนะเล่นนะชาแต่ที่เวียดนามมีสเตลีตัวถ้าบอกว่าจองตัวนั้นจองเขาเอามาเนี่ยตัวก่อนเราเอาที่เป็นบ้างเลยทำไมมันได้จ้าเราเล่นนะชาสู้ได้ไม่ได้เลยพยายามที่มาทำมาชิเลยครับสรุป အဲ့မှာသူတို့သွားရင်အေမူလေးရွာတွေမှာသွားပြီးတရားဟောပြီးအဲ့မှာသူအဲ့ဒီရာဘီစခါလည်းပဲသူအဲ့ဒီကြောင်းဆက်တတ်တာပေါ့နော်အဲ့ဒီတော့ကွန်မြူနစ်မရှိသေးဘူးအဲ့ဒီဗီယက်နမ်နိုင်ငံမှာဒါဆိုတော့အဲ့မှာအဲ့မှာကွန်မြူနစ်ဒီသွားမှုတွေခါမှာဖြစ်လာတယ်ဆိုလို့ရှိရင်အဲ့ဒီဗီယက်နမ်နိုင်ငံမှာဒီအခုမြန်ခရီးယန်တွေဆိုရင်သူတို့မကြိုက်ဘူးလေကွန်မြူနစ်ပြရရှိတယ်ဆို ခရီးယန်တွေကိုသူတို့ဘာလို့လဲဆိုရင်ဘရိန်းဝက်ဆိုတဲ့နော်သူတို့ခရီးယန်တွေကိုမဟုတ်နဲ့အချို့ပြင်တကယ်ယုံကြည်ခံပါတယ်လို့လေဆိုတော့အဲ့ဒီဂျွန်ဆိုတဲ့လူငယ်လေးပါဘူးတော့အဲ့မှာသူ့ကိုနှိမ့်ဆက်တယ်ဘယ်လိုနှိမ့်ဆက်လဲဆိုရင်မင်းဖျားရှိတယ်ဆိုတော့ယုံရမယ်ယုံမယ်ဖျားရှိလို့မင်းရှုံချပါဆိုတော့သူကလည်းဖျားဒီအိမ်မှာမှချစ်လို့ဖြစ်တဲ့ကောင်ပဲရှုံချချင်ဟုတ်လား တရားလာတယ်သူကိုပဲရှုံချစားသူနောက်လို့ပြောတယ်မင်းကယူပဲဆိုတော့နေရတဲ့သူကိုပြောတယ်ပြောတော့နှိမ့်ဆက်တယ်လို့ပြောတယ်တရားလည်းမဟုတ်နေရလည်းမဟုတ်အားကြာပါလေခါမှာသူပါစဉ်းစားလဲဆိုအေးဒီနေ့ဆိုမှာတည်တော့ပဲလို့သူဘယ်လိုမှလုပ်လို့မရတော့ဘူးတွေးတွေးချက်တာယူလည်းဖြစ်တဲ့ခါမှာနောက်ဆုံးချက်သူဆုံးဖြတ်ချက်ချလိုက်တယ်အေးလို့ မနေ့ပြန်ကစားပြီးတော့ငါစုမတောင်းဘူး။ဒီရတမပြီးတော့အဲ့ဒါကြောင့်ကိုရောကျွန်တော်ကိုခလပါမနေ့ပြန်ကစားပြီးတော့ကိုရောကိုကျွန်တော်စုမတောင်းတော့ဘူးစစ်ပြီးတော့သူအဲ့ဒီအရင်ရပါပဲအိတ်ခါလေးမှာစုတောင်းလို့ပြောတယ်။နောက်မနေ့ထလာတော့ပထမဆုံးအချိန်သူစုမတောင်း။အဲ့ဒီနေ့မှာအဲ့ဒီဗီယက်နမ်ရဲ့စစ်ဘုရားတုတ်ပါခံနေလို့ရှိရှင်အိမ်ကစိတ်ပဲကြည့်လို့ပြောတယ်။နော် อินาเซกันได้กันมาเจอเรากำลังไปอินาตัวเราเอริดูแล้วชื่อเราตัวเลยอ๋องี้ปัดเลยครับผมดิเอ็มไอก็เซ็นเนี่ยเอ็มมาสายก็ตัวเยอะกว่าเลยตัวเราชื่อเราแจ้งสาวพี่ท่าเลยเลยสรุปเอริจำไม่ถูกชื่อได้กันมาคนเราจะต้องพัดเดียวมาคันที่เชียงเนี่ยเสร็จชีวิตพยายามที่หูชื่อได้ตัวเยอะจู่จู่ ခတိကောအရာတော့ကတငေစီလို့နေပြုဆွေးတွေကိုမအောင်သေးကြတယ်ဆိုတာခတ်တယ်။မတူတာဘူး။ကိုရောကျွန်တော်တို့ဒီနေ့ကိုရောကိုကျွန်တော်ဆုံးဖြတ်ကိုကျွန်တော်ဆုံးဖြတ်ထားတယ်။ဒါပေမဲ့ကိုရောကကျွန်တော်ကိုဒီမှာအင်တာနဲ့မှလာပြီးကျွန်တော်ကိုစကားပြောတယ်ဆိုတော့အာတောင်းဝမ်းသာတဲ့ကောင်ကသူမြင်ကြတယ်။အဲမှာပြည်တဲ့သူ့ကိုကြံသေးတယ်။ ဒီတိုင်းဆိုမှမေလို့မဖြစ်ဘူးမှာထုတ်ပြီးမှဖြစ်တယ်ဆိုတော့အဲဒီကြားလိုက်မှာတော့သူကလည်းအားစိတ်တက်ကြလိုက်တာပေါ့အဲဒီကြားစာလေးကိုဟိုစာကျော်တူတူကယူနေစေးပရိတ်ကမှတင်ထားတယ်အဲ့ဒါနဲ့နောက်နေ့မှာသူအဲဒီစစ်ဘူကိုထပ်ဘာကောင်းလဲကျွန်တော်အင်တာစေးကြတယ်ကျွန်တော်အင်တာစေးကိုပြပါအဲ့ဒါသူနေ့လည်းအင်တာစေးတယ်အင်တာစေးတဲ့ဘာလို့လဲဆိုတော့အဲဒီသူတို့စစ်ဘူတွေကကျန်းစာကျန်းစာကို
ဖြစ်လေတဲ့သူတုံးလေတဲ့ခါမှာသွားလာလို့
ဒီနေ့စေမြောင်းလေးမှာကိုယ်ကလုံမီလေးနဲ့သူတို့မတရားဖတ်တယ်လို့အဲ့လိုခွန်အားယူတယ်သူကွာတယ်အဲ့တော့ねစူတောင်းစူတောင်းနေတဲ့အဲ့ဒါချွတ်ပြေးဖို့သူကြံစီတယ်လေအဲ့ဒါတခြားသူရဲ့တကယ်ချင်းနဲ့ပြီးတဲ့လူတွေချွတ်ပြေးဖို့ကြံစီတယ်အဲ့ဒါねဟောတရားကျတော့အေးဒီကမှာတို့ပြင်းနေဆိုတော့သူတကယ်စူတောင်းအောင်လဲခါမှာအဲ့မှာညတော်ရောက်ပြီအဲ့တော့စောင့်ကြည့်တိတ်နေပြီဆိုရဲ့ချင်းတာ ဒီကလေးတဲ့မှာသူတို့အဲ့လေလေးတဲ့မှာသူကပြင်းနေဘူးလို့နော်ဒီလေးကသူတို့တနည်းနည်းနဲ့ကျွန်တော်ကြာစီလိုက်တယ်ကြာစီလိုက်ကတော့ညတော့ချက်ပြင်းနေလို့တဲ့ခါမှာစစ်သားပြန်ပြီးတော့တယ်သူတို့အားမရိုက်ခဲ့မဲ့ပြုတ်မဲ့လို့သူတို့ဒီမှာစစ်သားလေးယောက်တော့သူတို့တနက်ပြန်နေသူတို့ရှိနေတယ်ကဲမင်းတို့မေတော်မှာပြောသားသူတို့အတားအဆုံးစစ်ပြတ်တော့တယ် ကိုယ်တော်ဘယ်လိုလဲလို့အားသာတို့လည်းသားစင်ပြတ်တော့သူတို့တက်ချင်တော့တက်မစေလို့ကာတေးနဲ့မထူးလို့ဒီနှုတ်လည်းမအောင်တက်မလာလို့လည်းသူတို့တက်တာပူပေါင်းတယ်ဆိုတော့အေးွားလို့တို့လည်းမထူးတော့ဆိုပြတော့ငါတို့ချက်ပြေမလို့တဲ့မထူးတော့ဆိုတော့ပြောချက်တယ်ပြီးတော့ပဲတော့မလဲအေးငါတို့ပဲထိုင်နေမှာတော့ပြင်းလို့တဲ့အဲ့ဒီစစ်ကြတော့အေးလားဆိုငါတို့လည်းလိုက်မယ်လေ အဲ့မှာပြောရဲပါသူစစ်တော်လေးရောက်တဲ့နေ့ပြီးတော့သူတွေဒီအဲ့ဒီထိုင်လန့်ကိုလို့ရောက်တယ်ဒီအမရက်ဖျူဂျီနေနဲ့တယ်လီဖုန်းနဲ့မှာရောက်တာပဲအဲ့ဒီတယ်လီဖုန်းနဲ့အဲ့ဒီဂျွန်ကန်ကလို့အဲ့ဒီတေးဥစာကြီးသူကအဲ့ဒီဂျွန်သူပါပြောလို့ဆိုအေးအဲ့ဒီစစ်တော်လေးကတော့မရှိပါဘူးတည်ပြီးဆိုတော့အဲ့ဒီစစ်တော်ကတော့ကောင်းတဲ့နားလေတော့เนาะမှသူတို့အစာလည်းတိတ်မရှိဘူးဆိုတော့အဲ
ကျွန်တော်တို့ရဲ့အကျိုးကျေးဇူးတွေပါတယ်။အဲဒီမှာရှိတဲ့ကျွန်တော်အသက်တာကြီးတဲ့အခါမှာကျွန်တော်တို့ရဲ့ဒေါသဆယ်ချီတွေပဲမချင်းနဲ့ကျွန်တော်တို့ရဲ့ကတ္တမရဲ့လောက်ွယ်မှာကျွန်တော်ပါရရှိတယ်။ဘုရားကပါဖြစ်စေခြင်းတည်းဆိုတော့ကျွန်တော်အသက်တာမှာဘုရားကတာ၍ချက်တော်သူများဘုရားကတာ၍အာဟုတော်သူများဖြစ်ဖို့ကျွန်တော်ဆုတောင်းပါတယ်လို့အဲ့ဒီခရစ်တော်ကဒီရှင်မကုန်းထဲမှာအနာရောဂါတွေ
ဖယားတင်ကျွန်တော်ဥွယ်တဲ့ဖယားတင်တိတ်တော်တယ်တော်တယ်တော့ကျွန်တော်ဖယားတင်ကျွန်တော်တိတ်ချစ်တယ်ခင်ဗျားတို့အသက်ပါလာပြန်ပြီးကျေးဇူးတော်ရှိပါမှာပါလေအဲဒါလောကမှာ life is very short you know life is very short ဘဝဆိုတာတကယ်ကောင်းအသက်ကြီးလာနေတယ်ဘူးပြတော့တင်ကခံရတယ်ဒီပဲကိုကျွန်တော်တို့ချစ်တဲ့ကျွန်တော်ဘူးတို့ဘူးတို့လည်းအားမရှိတော့ဘူးเนาะအဲဒါကြောင့်ကျွန်တော်တို့ခရစ်တော်ပြောတာဟေးမင်းတို့တရားနာချစ်ချက်ပါလားကျွန်တော်ပြူပြီးနားပါအားလုံးကျွန်တော်ဘုရားမှာအားဘုရားရှင်ကိုချီးမွမ်းနိုင်တော်ပြန်ဖြစ်ပါစေ။အာမင်။ဆုံးချပါဦး။ဘုရားရှင်ကိုကျေးဇူးတင်ပါစေ။အာမင်။ဘုရားဘုရားထာဝရ